ညာဆရာမညာအားလုံးမင်္ဂလာပါခင်ဗျာ။ကျွန်တော်ကမြန်မာနိုင်ငံစက်တက်မြောက်ရေးအထောက်အပံ့ပြမဌာနကချောင်းပြင်ပမူလာရန်ပညာရေးစီမံချက်မန်နေဂျာဦးထွန်းကြည်ဖြစ်ပါတယ်။အခုဆွေးနွေးမယ့်အကြောင်းအရာကတော့ချောင်းပြင်ပမူလာရန်ပညာရေးမြို့နယ်ကြီးကြပ်မှုများနဲ့ဆရာဆရာမများရဲ့လုပ်ငန်းတာဝန်ဖြစ်ပါတယ်။ဒီသင်ခန်းစာရဲ့ရွေချက်ကတော့ကျောင်းပြပမူလာရန်ပညာရေးမြို့နယ်ကြီးကြပ်ရေးမှူးများနဲ့ဆရာသမားများဟာမိမိတို့ရဲ့လုပ်ငန်းတာဝန်တွေကိုသိရှိသဘောပေါက်လိုက်နာဆောင်ရွက်ခြင်းအပြင်ကျောင်းပြပမူလာရန်ပညာရေးအစီအစဉ်ပိုမိုရှင်တန်ဖွံ့ဖြိုးတိုးတက်ပြီးတော့ကျောင်းသားကျောင်းသူတွေရဲ့အကျိုးကိုပိုမိုဆောင်ရွက်နိုင်စေရန်ပဲဖြစ်ပါတယ်။နောက်ဦးစွာမြို့နယ်ကြီးကြပ်မှုရဲ့လုပ်ငန်းတာဝန်များကိုကြည့်ပြပါမယ်ခင်ဗျာ။မြို့နယ်ကြီးကြပ်မှုကော်မတီကိုတာဝန်ခံဆောင်ရွက်ပါမယ်။မြို့နယ်ကြီးကြပ်မှုဟာမြို့နယ်ကျောင်းပြင်ပမူလာရန်ပညာရေးကြီးကြပ်မှုကော်မတီထဲမှာပါတဲ့ပုဂ္ဂိုလ်ဖြစ်သလိုမြို့နယ်ကြီးကြပ်မှုကော်မတီကိုလည်းပဲတာဝန်ယူပြီးတော့တာဝန်ခံပြီးတော့ဆောင်ရွက်မှာဖြစ်ရပါတယ်။အဲ့ဒီအပြင်အခြေစိုက်စခန်းကြီးကြပ်မှုကော်မတီကိုလည်းပဲတဲ့တော့မဲ့အကျဉ်းဉာဏ်တွေကိုဆွေးနွေးတိုင်ပင်ညီနိုင်ဆောင်ရမှာဖြစ်ပါတယ်ခင်ဗျာအဲ့တော့မြို့နယ်ကြီးကြပ်ရေးမှူးဟာမြို့နယ်ကြီးကြပ်မှုကော်မတီနဲ့အခြေစိုက်စခန်းကြီးကြပ်မှုကော်မတီအဲ့ဒီကော်မတီနှစ်ရပ်ကိုဖိတ်ဆက်ပေးတဲ့ပေါင်းကူတပွဲလည်းပဲဖြစ်ပါတယ်ခင်ဗျာမြို့နယ်မှာရှိတဲ့စည်အင်းအချက်လက်တွေကိုမှတ်တမ်းတွေကိုပြည့်ပြည့်စုံစုံတက်အောင်မြို့နယ်ကြီးကြပ်မှုကအောင်ယူဆောင်ရွက်ပေးရမှာဖြစ်ပါတယ်။အဲ့ဒီအပြင်စီမံခန့်ခွဲရေးသင်ကြားရေးကြီးကြပ်စစ်ဆေးရေးနဲ့ပတ်သက်တဲ့လုပ်ငန်းတွေကိုလည်းပဲမျိုးနဲ့ကြီးကြပ်မှုများဟာပုံမှန်ဆောင်ရွက်ပေးရမှာဖြစ်ပါတယ်။အဲ့ဒီနောက်ကျောင်းပြင်ပမူလာရန်ပညာရေးဆရာသမားများရဲ့လုပ်ငန်းတာဝန်များကိုဆွေးနွေးပါမယ်။ဆရာသမားများအနေနဲ့အဓိကသင်ရိုးညွှန်းတန်းကိုအကောင့်ထည့်ဖို့ခြင်းပဲဖြစ်ပါတယ်။သင်ရိုးညွှန်းတန်းရွယ်တဲ့တည်းပေါ့မြောက်အောင်မြင်အောင်အကောင့်ထည့်ဖို့တဲ့နေရာမှာကျောင်းသားကျောင်းသူများနဲ့ရင်းရင်းနှီးနှီးချင်းကပ်တက်ဖို့လည်းလိုအပ်ပါတယ်။ကလေးများနဲ့သင်ကြားသင်ယူမှုဆောင်ရွက်ရမှာပျော်ရွှင်လို့ကြားတက်ကြွတဲ့သင်ယူမှုဝန်းကျင်ကောင်းဖြစ်အောင်ဆောင်ရွက်ပေးကြပါမယ်။ကလေးများကိုသင်ယူမှုပုံစံအမျိုးမျိုးနဲ့သင်ကြားပေးကြပါမယ်။ကလေးများကိုယ်တိုင်ပါဝင်ဆောင်ရွက်လာအောင်အခွင့်အလမ်းတွေကိုလည်းပေးဖို့လိုအပ်ပါတယ်။အဲ့ဒီအပြင်ကလေးများသင်ယူရမှာအာရုံစူးစိုက်မှု၊စိတ်ဝင်စားမှု၊စဉ်းစားတွေးခေါ်တတ်မှု၊မေးခွန်းများမေးမြန်းတတ်မှုဒီကိုလည်းပဲဆရာသမားများကလုံဆောင်ပေးကြပေးရပါမယ်။သင်ယူတဲ့ကလေးများအသုံးပြုတဲ့ဘာသာစကားကိုဆရာသမားကအသုံးပြုပြီးတော့ဆက်သွယ်ပြောဆိုနိုင်မယ်ဆိုလို့ရှိရင်တော့ပိုမိုကောင်းမွန်ပါတယ်။ကလေးများရဲ့သင်ယူတက်မြောက်မှုကိုသင်ဆက်မပြတ်အကဲပြတ်ပြီးတော့လိုအပ်လို့ရှိရင်လည်းပြန်လည်ကူစားသင်ကြားပေးဖို့လိုအပ်ပါတယ်။ကလေးများဟာမျှော်မှန်းရက်လက်များအတိုင်းတက်မြောက်မှုရှိမရှိအမြဲကြည့်ကြပြီးတော့အကဲပြတ်မှတ်တမ်းရည်သွေးပေးရမှာဖြစ်ပါတယ်။သင်္ကန်းစာများနဲ့စီလျော်မှုကြည့်ပြီးတော့ကလေးများရဲ့နေ့စဉ်ဘဝနဲ့ဆက်ဆက်နေတဲ့သင်ထောက်ကူပစ္စည်းများကိုကြည့်ကြည့်ရောက်ရောက်အကျိုးရှိစွာအသုံးပြုသင်ကြားပေးကြပါမယ်။နောက်အရေးကြီးတဲ့ဆက်စမများရဲ့တော်တော်ကူကတော့ဆက်စမများဟာရိုက်ရွာဒေသမိဘပြည်သူများနဲ့လည်းပဲဆက်ဆံရေးကောင်းလာပါမယ်။ကျောင်းပြင်ပမူလာရန်ပညာရေးအစီအစဉ်မှာရက်ရွာဒေသမိဘပြည်သူကပါဝင်ကူညီဆောင်ရွက်နိုင်မဲ့လုပ်ငန်းတွေကိုလည်းပဲပြောဆိုပြီးတော့ပါဝင်ကူညီနိုင်အောင်စီရင်ပေးကြပါမယ်။ရက်ရွာဒေသမိဘပြည်သူတွေကိုလိုအပ်ချက်တွေသူတို့ရဲ့ကလေးများနဲ့ပတ်သက်ပြီးကျောင်းပြင်ပမူလာရန်ပညာရေးအပေါ်မျှော်မှန်းချက်တွေကိုပြောဆိုဆွေးနွေးစေပြီးတော့ဆရာဆရာမများကအတတ်နိုင်ဆုံးအောင်မြင်အောင်စီစဉ်ဆောင်ရွက်ပေးကြပါမယ်။စာသင်ခန်းအတွင်း
အခုအညီပေးနိုင်တဲ့ကျောင်းကျင်သူများစာသွင်ခန်းပြင်ပမှာအခုအညီပေးနိုင်မယ်ကျောင်းကျင်သူများစေတနာရှင်များကိုစီယုံပြီးတော့ကလေးများအကျိုးရှိအောင်အခုအညီတောင်းခံရယူဖို့လည်းလိုအပ်ပါတယ်ကလေးများကိုမြည်သည့်နည်းနဲ့ကူညီနိုင်ရောရယူမိပါများအားအသည့်ပေးစကားလည်းပဲပြောဆိုပြီးတော့စီယုံထားကြပါမယ်ရယူဝမိပါနဲ့ပူးပေါင်းပြီးတော့ ကျန်းရှိနေသေးတဲ့ကျောင်းပြင်ပရောက်ကလေးများကျောင်းပြင်ပမူလာရန်ပညာရေးအစီအစဉ်မှာတက်ရောက်လာအောင်လည်းပဲစီယုံကြပါမယ်ခင်ဗျာကျောင်းပြင်ပမူလာရန်ပညာရေးဆရာသမားများဟာမိမိတို့ဆရာဆရာမအချင်းချင်းခင်ခင်မင်မင်ရင်းရင်းနှီးနှီးရှိဖို့လိုအပ်သလိုစေတသက်ခန်းကျောင်းအုပ်ကြီးနဲ့ဆရာဆရာမများမျိုးနယ်ကြီးကြပ်ရေးမှုများနဲ့လည်းပဲခင်ခင်မင်မင်ရင်းနှီးနှီး ရှိလို့လိုအပ်ပါတယ်။ပေါင်းသင်းဆက်ဆံရေးလည်းပဲအစဉ်ပြေးဖို့လိုအပ်ပါတယ်ခင်ဗျာ။စည်းလုံးညီညာအောင်ဆုံးဖြားဆိုတဲ့စကားအတိုင်းကျောင်းနဲ့ကလေးများရဲ့အကျိုးရှိရှိပြီးတော့စည်းလုံးညီညွတ်စွာသူ့ပေါင်းဆောင်ရွက်ကြဖို့လိုအပ်ပါတယ်။ဆရာသမားများဟာမိမိမှာရှိတဲ့အသိပညာနဲ့ကျွမ်းကျင်မှုများကိုခေတ်နဲ့အညီတိုးတက်ကောင်းမွန်အောင်ကြိုးစားကြပါမယ်။မိမိကိုယ်တိုင်သင်ယူမှု ပိုမိုတိုးတက်စေဖို့အတွက်အထောက်အပံ့ပစ္စည်းများအကူအညီများကိုရှာဖွေပြီးတော့အကျိုးရှိအောင်အသုံးပြုရပါမယ်။လုပ်ဖို့ကင်ဘက်ဆရာဆရာမအချင်းချင်းအတွေ့အကြုံအယူအဆတွေကိုဖလှယ်ပြီးတော့အချင်းချင်းသင်ယူကြမှာဖြစ်ပါတယ်ခင်ဗျာ။အဲ့တော့ဆရာဆရာမများအနေနဲ့စေစိတ်စခန်းမှာထားရှိရမယ့်စည်စရာတွေ မှတ်တမ်းတွေတလတခါပေးပို့ရမယ်စည်စရာတွေကာလဝဲတစ်ခုပြီးဆုံးလို့ရှိရင်ပေးပို့ရမယ်စည်စရာတွေနှစ်ကုန်လို့ရှိရင်ပေးပို့ရမယ်စည်စရာတွေကိုအမှားအယွင်းမရှိအောင်ပြုစုထားတတ်ဖို့လည်းပဲလိုအပ်ပါတယ်အဲ့ဒီအပြင်အချိန်မီလည်းပဲပေးပို့ကြပါမယ်မြို့နယ်ကြီးကြပ်မှုများနဲ့ဆရာသမားများဟာစည်စရာမှတ်တမ်းတွေကိုအချိန်နဲ့တပြေးညီပြုစုထားရှိဖို့လည်းလိုအပ်ပါတယ် မှတ်တမ်းပြုစုထားတာဖြစ်တဲ့အတွက်လုပ်ငန်းနဲ့မှတ်တမ်းဟာဒွန်တွဲပြီးတော့နေပါတယ်လုပ်ငန်းမရှိတဲ့မှတ်တမ်းမဖြစ်တဲ့သလိုမှတ်တမ်းမရှိတဲ့လုပ်ငန်းလည်းပဲမဖြစ်သင့်ပါဘူးခင်ဗျာတချို့စည်စရာမှတ်တမ်းများဟာမြို့နယ်ပညာရေးမှုရုံးမှသာထားရမယ်တချို့စည်ရင်းတွေကတော့အခြေစိုက်စခန်းမှသာထားရမယ်အချို့စည်ရင်းတွေကတော့မြို့နယ်ပညာရေးမှုရုံးမှရော အခြေစိုက်စခန်းများပါထားမယ်ခင်ဗျာဖြစ်ပါတယ်ခင်ဗျာအဲ့တော့ကြီးကျက်ဆောင်ရွက်ရမယ်စီးမှတ်တမ်းတွေကိုဆက်လက်ပြီးတော့ဆွေးနွေးပေးပါမယ်ပုံစံတက်ကနေပြီးတော့ပုံစံ17ဒီစီးစရာတွေကိုတော့ဆွေးနွေးပြီးဖြစ်တဲ့အတွက်ကြောင့်ထပ်ပြီးတော့မပြောလို့တော့ပါဘူးခင်ဗျာအဲ့တော့ တက်ကြဖို့ရာအတွက်ဘိုးကပြုစုတဲ့အရေးချင်းစစ်ဆေးလွှာလို့ခေါ်တဲ့တက်စကပ်ကိုအသုံးပြုပြီးတော့စစ်ဆေးရပါတယ်ဒါပဲလို့ကလေးတွေကိုဆေးရလဲဆိုလို့ရှိရင်ပုံမှန်ကျောင်းတွေကနေပြီးတော့ဒုတိယဒန်းနဲ့အထက်အောင်မြင်တဲ့ကလေးတွေကိုမှသာစစ်ဆေးရပါတယ်အဲ့ဒီကလေးတွေကိုစစ်ဆေးပြီးတော့သူတို့ရဲ့အဖြေလွှာတွေကိုလည်းပဲကျွန်တော်တို့သက်ဆိုင်ရာစခန်းမှာတင်ထားရမယ် အမှတ်စင်းတွေကိုလည်းပဲသိထားရမယ်။ရုံးနယ်ပညာရေးမှုရုံးမှာကတော့အဲ့ဒီကလေးတွေရဲ့နာမည်နဲ့ရရှိတဲ့အမှတ်စင်းတွေကိုပြုစုထားဖို့လိုအပ်ပါတယ်ခင်ဗျာ။အဲ့တော့ဆရာသမားများရဲ့နှင်းစဉ်ရောက်ပြန်လက်မှတ်ထိုးစင်းဖြစ်ပါတယ်။ဒါတော့ဆရာသမားတွေတောင်းတက်ကြောင်းချင်းတောင်းတက်တဲ့အခါမှာလက်မှတ်ထိုးတဲ့မှတ်တမ်းလေးပဲဖြစ်ပါတယ်။အဲ့ဒီတော့ ကောင်းသားများနှစ်စဉ်တက်ရောက်မှုမှတ်တမ်းထုတ်ဖြစ်ပါတယ်။အဲ့ဒီမှတ်တမ်းထုတ်ကတော့ကျွန်တော်တို့လေဗယ်1ဒီနေ့အစည်းအရှိဘယ်နှစ်ယောက်တက်တာဘယ်နှစ်ယောက်ဆိုပြီးတော့ကြားမှာခွဲပြီးတော့ဖော်ပြတာမျိုးလေဗယ်2လဲတလို့ပဲအစည်းအရှိဘယ်နှစ်ယောက်တက်တာဘယ်နှစ်ယောက်ဆိုပြီးတော့ကြားမှာခွဲပြီးတော့ဖော်ပြတဲ့အကျဉ်းချုပ်မှတ်တမ်းလေးပဲဖြစ်ပါတယ်။နောက်ဆရာဆရာများရဲ့နှစ်စဉ်
चौकले गुबे
diary ni ni macam kita je dibare. Tahun lepas tu saya sejak sekarang ni mabe, thasi jam apa dibare. Tapi now siapa macam ni aye tempiah mukuzan, lesen plan dibare. Dua ro sejak sekarang ni mabe thasi jam mukuzan pide. Siapa macam ni ha, tempat thare tempiah mukuzan aday, dia macam apa dibare. Kalau gule tempiah mukuzan ni pada biru, dia cerita juli ro, dia usah pido ama dibare. ที่น้องเสียสมัยมีตั้งใจจะเอาไปเรียนมาทำที่บ้านเองถ้าก็รู้เสียสมัยมีท่าเสียไม่ปุ๊บจะพิจารณาเสียสมัยเหรอเป็นอาจารย์มาเป็นเด็กงานจารีอุตเณรสุเรตเด็กงานจะไปเรียนสุขเรียนที่บ้านเองเอาดูว่ารู้สักครั้งไหนเชิงเสียที่บ้านเองสักครั้งที่ที่บ้านเองเรียนไปวันเดียวไปเรียนเชิงเสียเรียนไปดูเนี่ยไปเรียนเชิงเสียดีกว่า เจ้าหนูบอกว่าหนูจะเรียกใจเชื่อว่าพี่สุนีโร่สักครั้งมาเชื่อว่าท้าบุกพี่บาร์เลยครับเนี่ยเราดูคู่กันรู้อาหายาจุ๊ยมาทำพี่บาร์เลยเจ้าหนูบีบะปีดูเรื่องกูซีอุ้มบีโร่เลี้ยงกูอาหายาจุ๊ยบาร์เลยอันนี้อาหายาจุ๊ยเราคุยเลยเว้ยมาทำจิตท้าบ้างไหมอันนี้อาหายาจุ๊ยเรามาทำดีเลยเว้ยเชื่อสักครั้งมาเว้ยท้าเสียมาพี่บาร์เลยเราดูคู่กันรู้พี่สีมวยเจ้าท้าบ้างมุกมาทำพี่บาร์เลย เอร่าก็จันรู้ลูกศิษย์เนี่ยนี่มีรู้ทั้งวันเนี่ยพี่สิ่งมือเจริญใช่ไหมอะไรกูอยากสิเลยมาทำมาทำเต็มที่รู้ท้าบ้างไหมอ่าชิดาสังเกตมาเลยเว้ยท้าสิจามันมาทำเสียตัวลูกแต่สัญญาไม่เอาเนี่ยพี่ยาเอ็มโยมาเลยเว้ยเสียงจะอุ่นเนี่ยมาทำท้าสิจามาพี่มาเลยเราเสียงที่กูการรู้ลูกเว้ยยาดูเว้ยเสียงมาทำมาพี่มาเลยอะไรลูกเว้ยยาดูเว้ยเสียงมาทำการรู้เว้ยเว้ยทั้งเว้ย องค์นั้นเลี้ยบจีบารีถ้าชีเรื่องมือดีกูมือกบมาเยบีโร่ตัวตัวเรื่องมือดีกูเลยเว้ยจันรู้ตัวตัวเรื่องคนละมาเยบีท้าบ้างไหมท้าเลยชีเรื่องสังมาเลยชีอาเมย์มีอันไหนมาเลยเว้ยมีอันไหนเนี่ยประเทศยาดูมือสีชนะฮะพี่สุวิโรท้าบ้างไหมครับเนี่ยเราดูว่ารู้พี่สีพี่ยามอยู่ไปเลยมาทำจีบารีเราดูว่ารู้จันรู้มีอันไหนปัญญาไม่รู้มาอยู่ชีเรื่องสังเกตมาบ้าท้ามาจีบารี ย้อนไปยามุโยนี่เนี่ยชีวิตสังเกตุว่าพี่สิบจำอยู่เอเร่มาดังที่ยามาพี่ตัวลูกชีวิตสังเกตุว่าเลยเว้ยแต่สัญญาเคลียร์เลยกูเอาเช่นที่เอาเช่นพี่จำอยู่เอเร่มาดังท่าชีวิตมาพี่บาร์เองเราเสียดีกว่ารู้จีจี้เสียเสียบุมาดังพี่บาร์เองเราเราจันรู้เอเร่เอเร่เราจะรู้เช่นมอนิเตอร์เรย์ประกอบรูเล็บเปลือยรูยาบาร์เองจันรู้เจสกันเองกูย้อนไปจีจี้เยบูรู อันที่ตาจีพี่เนี่ยจีจ่าเยี่ยมูรูโบจีจ่าเยี่ยมูรูว่าจันรู้ข้าเรียกว่าลาบีโร่ซีซีจ่าบาร์เองซีซีเจอร์ข้ามาอันนี้มาเรื่องมาด้วยจีมันน่าจะเอาจีเรามาเชื่อตัวบีโร่จันพิวไปยามาพี่บาร์เองอันนี้มาดังว่าเล่นมาทัวร์ว่ามาเลยพี่บาร์เองอันนี้อาจจะสังเกตมาท้าชิจามะมาดังปูจันพี่บีโร่ลงมาเยจีบาร์เองอันนี้เราซีเว็บมาดังพี่บาร์เองกันนะซีเว็บมาดังเรา ย้อนในปีนี้มุโยมาเลยท้ายอ่ะมาเจอรู้ที่ได้สังเกตมาเลยท้ามาพี่บารีที่ได้สังเกตมาการู้ที่ได้สังเกตจิตจำมุกความดีเสียงเว็บมาจังพี่บ้าเมย์ย้อนในโยมาการู้ย้อนในจิตจำมุกความดีเสียงเว็บมาจังพี่อาบ้าเมย์ทุกอย่างอันนี้เนาะจิตจำมุกความดีเสียงพี่บารีดูว่าเลยเว้ย้อนในปีนี้มุโยมาเลยเว้ยย้อนในจิตจำมุกความดีเสียงกูพิสูจน์ท้าบ้าเมย์แล้วกู เมียนาเทน่าอ๋อยูนเอปิญญามุโยมาเชื่อสวดท่าบ้างไหมลาดูเว่เชื่อสังฆมาเลยเว่เชื่อสังฆจิตจำมุขความดีมีเสียงโอ้ยีดาบิสุบิโรเมียนาเทน่าอ๋อยีดาบิเชื่อสังฆโยมใส่ใจเจ้าจีโยมเนี่ยมาตีสวดบิโรท่าบ้างไหมครับเนี่ยอันนี้เนาะปิญญาเยทานามะกุญจิปังโบดูมีเสียงสุราก็สังฆในสังฆในมาเจ้าปิญญาเยทานาก็เสียสมาร์ กุญจิปังโบมุซาเตนัดโอจิบิโรปิโรมุบาบุทวีรุยดูว่าเช่นเดียวกูกุญจิปังโบเปร่าสิบาร์เองเอ็งรู้ทวีรุยดูว่าเช่นเดียวกุญจิปังโบเปร่าเจ้าดีบาเมบอลเลยเสียสมาร์ดีเอ็มมีเซนเลโก้เลยเว้ยพิสูบิโรท้ามาพิบาร์เองอันนี้เซนชกกันเลยเว้ยย้อนไปยังมุโยมาท้าว่าพิบาร์เองอันนี้รู้มุยเอฟเอสีมีอาคุญจิปังโบเรอมีเซน ที่เกิดขึ้นเลยมีอยู่ตรงนี้เองอ่ะสาธิตเลยรู้ยังพอสิ่งที่ฮะจันโอชิดะสังเกตุ
ကားလေရောဆိုတာသူတို့ကူညီပါတယ်ဟာရကျွေးတာကအစားတစားအထုတွေလုပ်ငန်းလေးတွေမှာပံ့ပိုးကြတာရှိပါတယ်အဲ့ဒါလေးတွေကိုလည်းပဲဒီတဲ့ပတ်တန်လေးပြုစုပြီးတော့ဒါမျိုးနဲ့ပညာမှုရောမှာတော့ဆင်းရုပ်အနေနဲ့ဒါမဲ့စက်စခန်းတွေမှာလည်းသူ့ခန်းနဲ့သူတို့ထားဖို့ဖြစ်ပါတယ်နောက်ဆင်းတစ်ခုကတော့ကြောက်ထွက်သွားတဲ့ចောင်းသားဆင်းဖြစ်ပါတယ်ခင်ဗျာအဲ့တော့စက်စခန်းတွေမှာနှိစကကြီးတဲ့ច
ပုံစံဖြစ်ပါတယ်ခင်ဗျာ။ဒါကတော့ကျွန်တော်တို့ကျောင်းသားကျောင်းသူတွေမှာဝတ်ဖို့သုံးဆရာရှိပါတယ်။အဲ့ဒီဝတ်ဖို့လို့ခေါ်တဲ့လုပ်ငန်းဆောင်ရွက်မှုမှတ်တမ်းဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ကျောင်းသားကျောင်းသူတွေမှာဝတ်ဖို့သုံးဆရာရှိပါတယ်။အဲ့ဒီဝတ်ဖို့လို့ခေါ်တဲ့လုပ်ငန်းဆောင်ရွက်မှုမှတ်တမ်းကိုလည်းပဲကျွန်တော်တို့သုံးမှတ်မှတ်အစားအသောက်နဲ့ကလေးတယောက်က
ပုံစံဖြစ်ပါတယ်မြန်မာရက်လက်ပုံစံဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီဆရာသမားတွေကပဲသင်ခန်းစာတစ်ခုပြီးဆုံးတိုင်းပြီးဆုံးတိုင်းကလေးတွေကိုကျွန်တော်တို့ဘေးညာအခက်ကပ်ပြီးတော့ရပ်မှတ်တွေကိုပုံစံဆက်နေတဲ့မှာတည်သွင်းပေးရတာဖြစ်ပါတယ်အခုစီးမှတ်တမ်းများရေးသွင်းခြင်းအကြောင်းကိုဆက်လက်ပြီးတော့ရှင်းပြပါရစီ အဲ့တော့ပထမဦးဆုံးပုံစံ73အကြောင်းကိုဆက်ပြီးတော့ရှင်းပြပါမယ်ပုံစံ73ကတော့ကာလပိုင်း၄ချိန်တစ်ချိန်ပြီးတိုင်းတစ်ချိန်ပြီးတိုင်းပြရမယ်ပုံစံဖြစ်ပါတယ်သူကတော့ကျွန်တော်တို့ဆရာသမားလေးတွေကပဲပြုစုရတဲ့ပုံစံဖြစ်ပါတယ်ခင်ဗျာအဲ့ဒီနောက်ပုံစံ14ဖြစ်ပါတယ်ပုံစံ14ကတော့ခုနကလိုပဲကာလပိုင်းတစ်ခုမှတစ်ခါပဲပေးဖို့ကတနည်းကိုလေးချိန်ပြေးဖို့ကတနည်းဖြစ်ပါတယ်သူကတော့မြို့
tawon pisu de nya ma kuna ka sya sma le de pisu tha de pu san 73 go pa ma ma ti chu si si pi lo ma pisu wa de pu san chit ba de ai na pu san 15 chit ba de pu san 15 a lo chi sai sakan ni go san sit de san sit lo pu san chit ba de tu le be sakan ni go yauk shi de kha ma no ne chi cha ye mu lo dai de ta ji pi ne chi cha mu lo ni lo ဖြစ် twin ပြီးတော့ထားရတဲ့ပုံစံဖြစ်ပါတယ်။ဒါဘိုးကိုတော့ကျွန်တော်တို့အစ်မလေးကပဲကိုခိုင်းပါတယ်။ကာလာပဲတစ်ခုပြီးဆုံးတိုင်းပြီးဆုံးတိုင်းပို့ရတဲ့ပုံစံဖြစ်ပါတယ်ခင်ဗျာ။ပုံစံ16ကတော့နှစ်ဆုံးမှာဒီတိုင်းပဲနှစ်ဆုံးတက်မြောက်မှုစစ်ဆေးခြင်းနဲ့ပတ်သက်တဲ့အမြင်စင်းပေါင်းချုပ်အမှတ်စင်းပေါင်းချုပ်ဖြစ်ပါတယ်။သူကတော့ကျွန်တော်တို့မျိုးနယ်ဖြစ်ရိုင်းမှုကတာဝန်ယူပြီး
ပြုစုပြရတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အခုတင်ပြတဲ့ပုံစံတွေဟာများတယ်လို့ယူဆတော့လည်းပဲတကယ်တော့ဒီပုံစံတွေကိုမှန်မှန်လေးပုံမှန်ရေးသွင်းပြီးတော့ပြောမယ်ဆိုလို့ရှိရင်စင်းစရာတွေဟာသတင်းစကားဖြစ်တယ်ဆိုတဲ့အတိုင်းပဲအင်မတန်မှပျော်စရာကောင်းတဲ့အချက်လက်တွေဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ